Singing Mawani, Sagabio Raha Dove, women with a people. I don't know. Is the name of the Gamma Java. Sagabio may sing on a 7 little bit of Basuro. 7 little ne Tambushi is Gadi European, Yojimari. I know the cool body. Oh, now machine is a big machine is a tonga, how down to Homia. When I'm a Sagabio Sili Marapi. The Sagama Gioja Valley, ye, you not of your Pizama. Shadow Tungere Nibao days as your Wasabi, Jomasabi, Jopere. Jogrega, the Sandio, the name way to cut the J, the Cardian, the Nila Nina Saujani, the J, look about it. Look at her. Okamare Yalushi, Jona Dologo, Sia Dologo, the oils of Gago Lushi, Sagama Pioba, Amiguma Mego, Rajamulu, Semlila, Sagamila European. Yinili na position mare. Siaro be homya ni ne ji je anana phit awအခုလိုဆောင်ရွက်ပေးတာဒီလိုဆောင်ရွက်ပေးတဲ့အတွက်ကြောင့်နံပါတ်1ဆရာဆရာမတွေအားလုံးပြန်လည်ပြီးစူးစည်းမိတာနောက်မောင်တို့မေတို့ရဲ့တန်းသူတမ်းမတူဒူနေခဲ့တဲ့လူတွေငယ်ငယ်ချင်းဟောင်းတွေပြန်ပြီးစုမိတာဟာအခုလိုမောင်တို့မေတို့ကြိုးစားမှုကြောင့်ဖြစ်လာတာပါဒီလိုဖြစ်လာတဲ့အတွက်ဆရာဆရာမတွေမောင်မေတို့တွေလူငယ်တဲ့နှစ်40 30 20ပြန်သတိရပြီးတော့စိတ်ထဲမှာပြန်ပြီးတော့ငေးသွားပါလိမ့်မယ်ဆရာဆိုလို့ရှိရင်ဒီကြောက်ရောက်တာ49နှစ်ရှိသွားပြီဒီကျုံကိုဆက်ရတော့49နှစ်ကဟာပြန်ပြီးသတိရတော့ကိုပြန်နေသွားတယ်လို့ထင်ရဝင်းမြောက်ဝင်းသာလည်းရှိဘယ်ရတူလို့အဲ့ဒါကြောင့်မလို့အခုခန္ဓာလုပ်ပြီးတော့ဆရာတွေကိုကြောကြတယ်ကြောဖို့ရအတွက်စိုင်းမျက်နှာဟာဘလောက်ချိန်ကြာလဲဆိုတော့လူငယ်တဲ့5-6လလောက်ကနေပြီးတော့စီဝေးချင်းလုပ်ပြီးတော့ဆရာဆရာမတွေနဲ့တွေ့ဖို့ရမျှော်လင့်ခဲ့ကြတယ်။ပေါင်းစင်းတွေနဲ့တွေ့ဖို့ရမျှော်လင့်ပြီးတော့စောင့်စားခဲ့ကြတယ်။အခုတွေ့ကြပါပြီ။တွေ့ကြတဲ့အခါကျတော့ချင်းချင်းတော့စကားတော့ပြောချင်ကြတာပဲ။ဒါပေမဲ့လို့ဒီထဲကအချိန်လေး10မိနစ်15မိနစ်လောက်တွေ့ပြီးပေးပါတော့ဒီတရားခမားတယ်။အကြောင်းလဲဆိုတော့ကျောင်းသူဟောင်းများအနေနဲ့ဆရာတွေကို grow ရအတွက်ကြိုးစားလိုက်ကြရတယ်ကြိုးစားချက်တွေဟာအများကြီးပါပဲ။ခန္ဓာတစ်ခုလွတ်ဖို့ဆိုတာဟာမလွယ်ပါဘူး။မလွယ်တဲ့ခန္ဓာကိုခန္ဓာနာဖြစ်အောင်လုပ်တာဟာမောင်တို့မေတို့တွေပါ။ဆရာတွေဆရာမတွေအနေနဲ့တော့ကျောင်းသူဟောင်းများလူပဲဟလာလှုပ်ရှားရှားလှုပ်ချင်မှမယ်လို့ရောဝဲမို့လို့လှုပ်ခဲ့ရပါဘူးအဲ့ဒီတော့ဘာဝတ်သွားသတိရတယ်လို့ဆိုတော့ဆရာဒီကျောင်းမှာနေတော့80ခုနှစ်ကနေပြီးတော့ဒီကနေပြီးတော့ကျောင်းကနေပြီးတော့ထွက်ဟဲ့ဆိုနင်းထုတ်လိုက်တဲ့အချိန်ကြည့်10နှစ်နောက်ပိုင်း9နှစ်19နှစ်လောက်ဒီပြကဆရာတော်ကြီးနဲ့ဒီကြီးတွေထွက်ခဲ့ရကြီးထွက်တဲ့အခါမှာဆရာတော်ကြီးရဲ့ဆုံးမတဲ့စကားလေးသွားပြီးတော့သတိရဘာလဲဆိုတော့ဆရာတော်ကြီးကလူရှင်ပြေးတတ်တဲ့နဲ့တွေ့တဲ့အချိန်တစ်မျိုးတန်ဃာတော်ချင်းချင်းတွေ့တဲ့အချိန်တစ်မျိုးဆုံးမမျိုးကိုပြီးတယ်ပြီးတဲ့ထက်မှာဘာသွားသတိရတယ်လို့ဆိုတော့တန်ဃာတော်တွေကိုဆုံးမတော်သွားတယ်ဒကာတွေကမိမကဖမကပြုစုစောင့်ရှောက်ကြတဲ့
အဲ့ဒီဆော့ရှော့တဲ့ဆော့ရှော့မှုကိုခံယူနေမဟုတ်ဘူးတန်ဃာတော်တွေကလည်းတစ်ဖက်တန်ဃာတော်တွေရဲ့အကျိုးစုတန်ဃာကမတွေရဲ့အကျိုးကျေးဇူးကိုဟုတ်လားအတိုင်းအပေါက်ညီညီတဘိုးညီညီထမ်းဖို့လိုတယ်ဆုံးမခဲ့တာကိုသွားသတိရအခုလဲကျောင်းသားကျောင်းသူများဘက်ကတာဝန်ကျေပါတယ်ဆရာဆရာမတွေကလည်းတာဝန်ကြီးအောင်ပြန်ပြီးတော့လုပ်ဖို့လိုပါတယ်အဲ့ဒီလုပ်ဖို့အတွက်ကိုကျွန်တော်ဒီနေ့နေပြီးတော့တာဝန်ယူပြီးတော့လုပ်ပြီးတော့ပြေးပါမယ်ဒါဒီเจ้าလေးကိုပြောရုံပါပဲသို့သော်လည်းနှစ်သုံးနှစ်မှတစ်ခါတော့တွေ့ရတာဆိုတော့နောက်နှစ်သုံးနှစ်ဆိုရင်ဆရာတို့လည်းတွေ့ကြမှာပဲတွေ့လို့မရှိကြမှာလည်းရှိတယ်အဲ့ဒီတော့ဆရာတို့သိထားတဲ့အသီလေးတွေမင်းတို့တွေကိုပြန်ပြီးတော့လုပ်ဖို့ကံမဲ့ဆရာဆရာမတွေဟောပါပြောပြကြပါလေ။ဘာကြောင့်လဲဆိုတော့ဒီခေတ်ဒီခါမှာစာဝတ်နေရေးခက်ခဲပါလေ။ခက်ခဲတော့စာဝတ်နေရေးအတွက်လုံးမကြရဟုတ်လား။ရရှိရကနေရလဲတာဝန်များတယ်။ပုံသေးလုပ်ငန်းပဲရှင်တွေလည်းကိုယ်လုပ်ငန်းနဲ့ကိုယ်လုပ်များနေတော့တစ်ခါတည်းမှာမေ့ပြောပြီးတော့လွတ်သွားတဲ့လက်ဖာလေးတွေရှိတယ်ပါအဲ့ဒါကြောင့်မလို့မမေ့ရအောင်အပမာဒဆိုတဲ့မမေ့ဖို့ရချက်ကလေး၄ချက်ပြောပြကြပြောပြခြင်းတဲ့ချက်၄ချက်ကအချိန်ကတူတူရတော့တူတူပဲပြောပါမယ်ဒီပုံမှာထပ်ဆက်ပွားပြီးတော့စဉ်းစားနိုင်တဲ့တွေးခေါ်နိုင်တဲ့ပုံကိုယ်ကြီးဖြစ်နေကြပါပြီတပည့်ဆိုပေမဲ့လို့တဲ့ငယ်ဆုံးက30အကြီးဆုံးက60ကျော်ထိအောင်ရှိကုန်ကြပါပြီအဲ့ဒီတော့ဒူရပြောရမှာမဟုတ်ဘူးအဲ့ဒီဒူရပေါ်မှာထပ်ဆင်ပြီးတော့အကျယ်ချက်ပြီးတော့စဉ်းစားပြီးတော့ပဲယူကြပါပြောလို့တဲ့အချက်၄ချက်ကဘာလဲလို့ဆိုတော့နံပါတ်1ဒါဟာမေးတယ်လို့ပြောတာနော်လူတယောက်ဟာလူငယ်လို့ဖြစ်လာပြီဆိုလို့ရှိရင်လူတယောက်အနေနဲ့လုပ်ရမယ်လုပ်တဲ့နဲ့လုပ်ထိုက်တဲ့အရာ၄ချက်ရှိနံပါတ်1ချက်ကဘာလဲဆိုတော့ကျန်းကျန်းမာမာနဲ့အသက်ရှင်ရှင်နေနိုင်ဖို့ဒါနံပါတ်1အရေးကြီးဆုံးပါဘာကြောင့်အရေးကြီးတယ်ဆိုတော့လူဟာတေးသွားပြီဆိုရင်ဘာမှကိုယ်အတွက်လည်းမလုပ်နိုင်တော့သူများအတွက်လည်းမလုပ်နိုင်တော့အဲ့တော့ကိုယ်အတွက်ကိုသူများပတ်ဝန်းကျင်အတွက်ကိုလုပ်နိုင်ဖို့ရအတွက်တက်ရှည်ရမယ်ကျမ်းမာရမယ်မကျမ်းမာလို့ရှိရင်လည်းမလုပ်နိုင်အဲ့ဒါကြောင့်မလို့မင်းတို့တွေအားလုံးကနံပါတ်1အနေနဲ့ကျမ်းမာမာနဲ့တက်ရှည်ရှည်နေနိုင်အောင်ကိုစင်ကြယ်လုံးတရားနဲ့သတိထားပြီးနေကြပါအဲ့ဒါနံပါတ်1ချက်နံပါတ်2ချက်ကသိပညာတတ်ပညာရှားပါတိတမှုရှိပါဆိုရတာတိတတယ်ဆိုရဲပညာကိုပြောတာပညာဟာဘဝမှာရေးကြည့်ပါတယ်ရေးကြည့်ဆုံးလို့ကျမ်းမာရေးပြီးလို့ရှိရင်ပညာဟာရေးကြည့်ဆုံးလို့ပြောလို့ရတယ်ဒါကြောင့်မလို့ပညာကိုစောစောပဲဆရာတော်မနေ့ကဆုံးကရင်ဆရာတော်ကပြောသွားတယ်ပညာသဘာအဘန္တတိပညာနဲ့တူတဲ့လေးအောင်ဟာမရှိဘူးနောက်တစ်ခုကအောင်တို့မေတို့တွေဟာ graduate တွေများပါတယ်သို့တော်လည်းပဲ graduate ဆိုပေမဲ့ရန်ကုန်တက္ကသိုလ်ထဲမှာနေပြီးတော့ဖြစ်လာတဲ့ graduate တွေဖြစ်နေပါလိမ့်မယ်အဲ့တော့ရန်ကုန်တက္ကသိုလ်ဘုန်းကြီးသမီးခမ်းမကိုကြည့်စမ်းပါထိတ်မှာ emblem တစ်ခုရေးထားတယ်။ဘာရေးထားလဲ။သိပ္ပံသမန္တနာနတ္တိတန်ပညာနဲ့တူတဲ့ပစ္စည်းဒီဝတ္ထုဒီမရှိဘူး။ဒါပညာကိုချီးကျူးထားတာရှင်းပညာရှင်များချီးကျူးထားတာဒါတွေလျှောက်ပြောနေလို့ရှိရင်ပုံမှာတော့မဟုတ်ဘူး။ပညာဟာရေးကြည့်တယ်။အခုဘလောက်ရေးကြည့်တယ်ဆိုတော့ဘုရားဖြစ်ရင်နည်းနည်းလေးပြောချင်တယ်။အခု
အခုကြည့်စမ်းပါကမ္ဘာမှာထိပ်တန်းရောက်နေတဲ့နိုင်ငံတွေကြည့်ထိပ်တန်းရောက်နေတဲ့နိုင်ငံတွေဟာအကြောင်းမဲ့ရောက်နေတာမဟုတ်ဘူးပညာအသိပညာအတတ်ပညာထုံးကားလို့အသိပညာအတတ်ပညာနဲ့ပတ်သက်ပြီးတော့လုတ်ပိုင်ခွင့်ရှိပြီးတော့လုတ်ကြလို့ဘုလို့ထိပ်တန်းကိုရောက်နေတာပါအဲဒါကြောင့်မလို့တို့တက်ပြီးတို့လူမျိုးဟုတ်လားအဲ့ဒီလိုပဲဗြဟ္မာတိုင်းသားနိုင်ငံဖြစ်စေခြင်းနဲ့ဆိုလို့ရှိရင်ပညာဝရောဖြစ်ရင်တက်50 60ရှိပါမယ်လို့ပညာရှားနေရတော့မှာပဲမွေးကလေးကတည်တဲ့အထိပညာဟာရှားကြရမှာပါအဲ့ဒါကြောင့်မလို့ပညာကိုမိမိတို့ကိုယ်တိုင်လည်းရှားပါမိမိတို့သားသမီးမြင့်မြင့်များကိုလည်းပညာကိုသင်ကြားနိုင်အောင်ကြိုးစားပြီးတော့လုပ်ပြီးတော့ပေးကြပါဒါကတော့ဒုတိယအနေနဲ့ပညာဆက်ပြီးတော့ရှာကြဖို့မှာချင်ပါတယ်ဒါဒုတိယချက်ပါတတိယချက်ကတော့ဒီနေ့ဒီကနေ့ရတာပေါ့ပြောချင်တာလည်းစိတ်ထဲတော့ရှိတယ်ပေါ့ဒါပေမဲ့လို့အခါတည်းကြတော့တယ်ပြောချင်တာတခြားနောက်ပိုင်းကစကားပြောလို့အဲ့ဒီစိတ်နောက်ပိုင်းရောက်သွားတော့လည်းတခြားဆိုတော့ပျောက်သွားတယ်ကွာတတိယပြောချင်တာကတော့ဖြင့်မေတ္တာတရားထားတတ်ဖို့မေတ္တာဆိုတာလူတိုင်းသိပါတယ်မေတ္တာဆိုတာချစ်ခင်ခြင်းပါပဲမေတ္တာတရားထားဖို့ဆိုတာတယောက်ကိုတယောက်ချစ်ခင်မှုချစ်ခင်တတ်ဖို့ပြောတာပါမေတ္တာတရားဆိုတာလူတယောက်ဆင်းရဲဒုက္ခရောက်နေရင်အကူအညီလိုအပ်နေလို့ရှိရင်ကူညီဖေးမှပေးရပါမယ်နှစ်သိမ့်ပေးရပါမယ်လူတယောက်အောင်မြင်မှုရနေတယ်ဆိုလို့ရှိရင်အောင်မြင်မှုရတဲ့အတွက်ကိုယ့်ရဲ့အသည့်အောင်မြင်မှုရတဲ့အတွက်ဝမ်းမြောက်ဝမ်းသာရှိရပါအဲ့ဒါလိုဝမ်းမြောက်ဝမ်းသာရှိရမယ်ပြီးတော့လည်းမနာလိုပူပန်မှုဆိုတာမရှိရအဲ့ဒီစိတ်ထားရှိနေတယ်ဆိုလို့ရှိရင်လူလောကကြီးဟာအလုံးသာယာပြီးတော့နေမှာပဲတယောက်နဲ့တယောက်ခိုင်ရန်ဖြစ်ပေါ်တာစစ်မဲ့ဖြစ်ပေါ်တာမရှိဘဲနဲ့လောကကြီးတစ်ခုလုံးဟာသာယာပြီးတော့နေမှာပါအဲဒါကြောင့်မလို့မေတ္တာတရားထားတတ်ဖို့ဟာတတရားအရေးကြီးဆုံးပါမေတ္တာတရားထားတာနဲ့ကိုယ့်အတွက်ပြန်ကောင်းလာမှာအများကြီးရှိပါတယ်မေတ္တာကိုဘာသာတိုင်းကလက်ခံပါတယ်မေတ္တာတရားကိုဘုရားဘာသာတွေမဟုတ်ဘူးခရစ်ယာန်ရောမွတ်စလင်ရောဟိန္ဒူရောမေတ္တာတရားရဲ့တန်ဖိုးကိုစာဖွဲ့လာတာအများကြီးပါအဲ့ဒီလိုစာဖွဲ့ရတာဘာကြောင့်လဲဆိုတော့မေတ္တာဆိုတာဟာလူအင်းမြတ်ဘုံတိုင်မှုလည်းမရှိပါဘူးမေတ္တာဟာမာနလည်းမရှိပါဘူးကြွားဝါတာလည်းမရှိပါဘူးအမျက်ဒေါသလည်းမရှိပါဘူးကိုယ်ကြိုးလည်းမဖက်ပါဘူးစိတ်လည်းရှည်ရပါတယ်တဲ့လေးတင်းကြီးလည်းခတ်တတ်ပါတယ်ပြီးတော့မေတ္တာတရားဟာဟောက်ပြန်မှုလည်းမရှိပါဘူးပြီးတော့မေတ္တာတရားထားမယ်ဆိုလို့ရှိရင်ပြန်ပြီးတော့ကျေးဇူးပြုတတ်ပါတယ်မေတ္တာကိုပေးရင်မေတ္တာကိုရပါတယ်အဲဒါကြောင့်မို့လို့ဘဝလူသားတွေငြိမ်းချမ်းစွာနေနိုင်ရေးအတွက်မေတ္တာတရားကြီးအရေးကြီးဆုံးပါမေတ္တာအကြောင်းပြောလို့တော့ဆက်ပြောလို့လည်းကုန်မှာမဟုတ်အဲဒါကြောင့်မို့လို့မေတ္တာကိုတော့ဖြစ်တတ်နိုင်ဆုံးလောဘဒေါသတွေကိုဖယ်ပြီးတော့လောဘဒေါသမောဟဆိုတဲ့ပဋိစ္စတရားတွေကိုဖယ်ပြီးတော့မေတ္တာထားနိုင်ဖို့ရအတွက်ကြိုးစားကြစမ်းပါကြိုးမမေ့မလျော့ပဲနဲ့ကြိုးစားကြစမ်းပါတတ်တဲ့အနေနဲ့ပြောချင်ပါဒုက္ခပြောခြင်းတဲ့ချက်ကအမွေကောင်းထားခဲ့လို့လူတယောက်ဟာမွေးဖွားလာပြီးမွေးဖွားလာတာနေပြီးတော့သေတဲ့အထိလွတ်ဆောင်တဲ့လွတ်ဆောင်ချက်တွေဟာတကယ်တော့မတ္တအနေနဲ့ရှိနေကြတာပါပဲဒီအမွေဆိုတာဟာဗမာရီအနေနဲ့
ကျွန်တော်တို့ဗမာလူမျိုးတွေအနေနဲ့မြင်တာကတော့မိဘသားသမီးကိုပေးတာငွေလို့ပဲမြင်တယ်မှန်ပါတယ်ငွေဖြစ်ပါတယ်သို့တော်လည်းအဲ့ဒီငွေဟာအလွန်ကျဉ်းမြောင်းတဲ့အသည့်ကျဉ်းမြောင်းတဲ့အပြင်ပါသားသမီးတွေမဟုတ်ဘူးဆွေမျိုးပတ်ဝန်းကျင်မိမိတိုင်းပြည်ဘာလူသားများအားလုံးကိုကျေးဇူးပြုနိုင်အောင်မေတ္တာဒီငွေထားနိုင်ခဲ့ဖို့လိုပါတယ်ဘာကိုသွားသတိရတယ်လို့ဆိုတော့ဆရာနိုင်ငံကိုရောက်သွားတယ်အဲ့ဒီနိုင်ငံကလုပ်ထားတဲ့အဆောက်အဦတွေနဲ့ဒီဟောခမရင်မြင်ကြီးတစ်ခုလုံးကိုသွားပြီးတော့ကြည့်ရဆိုတော့သူတို့နိုင်ငံကဒါလည်းသွားကြည့်ရတယ်သူများတွေသွားကြည့်သူတို့ကြည့်တာပဲကြည့်တော့နိုင်ငံသားတယောက်ကဂိုက်ပေါ့သူတို့နိုင်ငံမှာတော့သူတို့ချင်းချင်းလည်းပြန်ဂိုက်လုပ်ရတယ်မဟုတ်ဘူးပဲတယောက်ကပြောလိုက်တယ် This is the legacy left by ဆိုပြီးပြောလိုက်တယ်အမွေပေးခဲ့တာဘယ်သူကပေးခဲ့တာလဲဆိုတော့ဟုတ်တာပေးခဲ့တယ်အဲ့ဒါလို့ဟုတ်လားသူ့တိုင်းပြည်သူ့လူမျိုးတွေမဟုတ်ဘူးကမ္ဘာလုံးမှာရှိတဲ့လူတွေအတွက်ပါအမွေပေးခဲ့တဲ့ဥစ္စာတို့ဗမာပြည်နေပြီးသွားတဲ့ဖောင်ဒေးရှင်းနဲ့ပညာတော်တွေသွားတဲ့ငွေတွေဟာအဲ့ဒီရနေပြီးခဲ့တဲ့ငွေတွေအဲ့ဒါလို့ဟုတ်လားသာသမီအတွက်တည်းမဟုတ်ဘဲနဲ့ကိုယ်ပတ်ဝန်းကျင်လူသားတရားလုံးအတွက်ကြိုးကျေးဇူးပြုတဲ့အမွေပေးနိုင်အောင်ထိမောင်တို့တွေမင်းတို့တွေကြိုးစားကြစမ်းပါဖောင်ဒေးရှင်းတွေဖွဲ့ပြီးတော့ဖောင်ဒေးရှင်းတွေကနေပြီးတော့တိုင်းပြည်အတွက်ကြိုးပြုကြစမ်းပါလို့ပြောလို့ပါတယ်အဲ့တော့ဆရာပြောလို့တာ၄ချက်ထဲပါတစ်ကအသက်ရှင်ရှင်နေရဖို့နှစ်ကပညာကိုရှာဖို့တတိယကချစ်ခင်တတ်ဖို့စတုထကအမွေကောင်းကိုပေးခဲ့နိုင်ဖို့အဲ့ဒီ၄ချက်ကိုတော့ပြင်မမေ့မလျော့ဘဲနဲ့အပမာဒတရားရှေ့ထားပြီးတော့ဟလာဆောင်ရွက်ကြသမားလို့ဘုရားအကြံပြုလို့ပါတယ်ကဲအခုပြောလို့တာတော့ဖြင့်ဒီချက်၄ချက်ပါပဲအခုနောက်ဆုံးပြောချင်တာကတော့မင်းတို့မောင်တို့တွေအခုလိုဆရာအောင်များကိုလက်ဥချီမိုရှိခိုးပြီးတော့ကြိုးရတဲ့အတွက်ဘဝစတိုင်းမိကောင်းဖာကောင်းဆွေကောင်းမျိုးကောင်းပေါင်းသင်ကောင်းဆရာသမားကောင်းနဲ့တွေ့ချရပြီးတော့ကျမ်းမာခြင်းအသက်ရှည်ခြင်းနာယောဂကင်းခြင်းအစင်းလာခြင်းအမှန်မှန်ဝေဖန်တတ်ခြင်းအမှန်မှန်ဝေဖန်တတ်ခြင်းနော်အင်အားကြီးခြင်းစည်းစိမ်ချမ်းသာကြွယ်ဝခြင်းအချမ်းရံပေါ်များခြင်းမိမိသူတစ်ပါးအကျိုးစီးပွားကိုဆောင်တတ်ခြင်းလိမ္မာတတိတတိပညာရှိခြင်းကျမ်းစိတ်လောကကျမ်းစီသမျှအားလုံးပြည့်မြောက်ခြင်းစတဲ့ကောင်းကျိုးမင်္ဂလာဖြာဖြာနဲ့ပြည့်စုံကြပါစေလို့ဆရာဆရာမတွေကိုစားအားလုံးဆုပေးအပ်ပါတယ်ကျေးဇူးတင်ပါတယ်ခုလိုဆုံးမဩဝါဒစကားပြောကြားပေးတဲ့ကျောင်းဆရာကြီးကိုအောင်တန်းကိုကျေးဇူးထူးတင်ရှိပါတယ်ရှင်ဆက်လက်ပြီးဆရာကြီးဆရာမကြီးများကိုစားဆရာမကြီးဒေါ်ခင်ခင်အေးမှဆုံးမဩဝါဒစကားပြောကြားပေးမှာဖြစ်ပါတယ်အားလုံးကျမ်းမာကြပါစေချမ်းသာကြပါစေစိတ်ဓာတ်ကာယနှဝသောတဝပြည့်စုံကြပါစေဆုတောင်းပေးပါလေဆရာမကတော့ဒီကျောင်းကိုပြည်သူပိုင်သိန်းတဲ့နှစ်ကရောက်တာပါ65ခုနှစ်ကိုမှတ်မိပါတယ်ဒီကျောင်းပြည်သူပိုင်သိန်းတော့ပထမဦးဆုံးကျောင်းအုပ်ဆရာကြီးကဆရာကြီးဦးခင်တန်းဆရာကြီးဦးခင်တန်းအရင်တော့ကတော့ TV တွေမပေါ်ခင်ရေဒီယိုမှာနော်မိန်ကုန်နေမကြာခဏပြောခဲ့တယ်ဆရာကြီးဦးခင်တန်းအဲ့တော့ဆရာကြီးဦးခင်တန်းပထမဦးဆုံးရောက်လာတာပြီးတော့ဆရာမရောက်တာနော်အဲ့ဒီတော့ကတော့ဒီနိုင်ရန်ကျောင်းဆိုတော့တရုတ်ကျောင်းသူကျောင်းသားတွေကအများပါနော်ဆရာကြီးဦးခင်တန်းရောက်ပြီးတော့
နောက်69ခုမှတ်မိတယ်တရုတ်အရေးအခင်းဖြစ်ပါတယ်အဲ့ဒီတရုတ်အရေးအခင်းဖြစ်တဲ့အခါကျတော့အခုဆရာကြီးဦးအောင်တန်ရောက်လာပါတယ်အဲ့တော့တရုတ်အရေးအခင်းဖြစ်တော့ဥခင်သားမဟုတ်တော့ပါဘူးနော်အဲ့ဒီလုံးကဥခင်သားမရှိတာပဲကောင်းတယ်ဥခင်သားကအသက်ကြီးတော့သူမကင်တွယ်နိုင်ဘူးဆရာကြီးဦးအောင်တန်ကတော့အားလုံးကင်တွယ်နိုင်တယ်နော်အဲ့ဒီမှာအဲ့ဒီကျောင်းမှာရောက်ပြီးတော့ဆရာမလည်းအဲ့ဒီမှာနော်65ခုနှစ်ကရောက်ပြီးတော့ဒီကျောင်းမှာနောက်ဆုံးပိတ်နော်အသက်ပြည့်တဲ့အချိန်ဒါပေမဲ့လို့အသက်ပြည့်တယ်ဆိုပေမဲ့တကယ်တမ်းကတော့ဒီကနေပြီးတော့ကံမဲ့ဆရာတက်တင်ရောက်သွားပါတယ်ကံမဲ့ဆရာတက်တင်ကလည်းကိုသွားခြင်းကိုသွားတာမဟုတ်ပါဘူးသူတို့ခေါ်လို့သွားတာနော်အဲ့ဒီကံမဲ့ဆရာတက်တင်ကနေပြီးတော့အသက်60ဒီသားအသက်60ပြည့်တော့လေသူတို့ကတချို့ကပြောတယ်ထွက်လာမလားတဲ့သူတို့ကအသက်60မပြည့်သေးဘူးထင်တယ်အသက်60ပြည့်လို့လက်မခံလို့ထွက်လာတာပါတဲ့နော်အဲ့ဒီတော့လုံမယ်ဆိုရင်လုံနိုင်ပါလေနော်အဲ့ဒီတော့အခုရှိနေတဲ့ပရိသတ်ထဲမှာဆီယမတင်ခဲ့ရတဲ့အကြောင်းသူအကြောင်းသားတွေအများကြီးရှိပါတယ်နော်အဲ့ဒီဆီယမတင်ခဲ့ရတဲ့အကြောင်းသူအကြောင်းသားတွေကတော့ဆီယမအကြောင်းကိုအားလုံးသိပြီးသားပါဆီယမကအသက်လည်းကြီးတယ်အဲ့တော့ဆရာကြီးကောင်းတန်းကလည်းဆီယမကိုစီကံကင်ခိုင်းမှာစီကံကင်နေဆိုတာအမုန်းခံရအမုန်းခံပြီးစီကံကင်ရပါဒါမှမဟုတ်စီကံဆိုတာလူတံဖို့စီကံဆိုတာလူတံဖို့နော်အဲ့ဒီတော့ကကောင်းတဲ့ပေါ်လာတာပဲပြောရမယ်ဆိုရင်စီကံနဲ့မှာဘရာစီယာမဝေးရဘရာစီယာမဝေးရဆိုတော့ဘရာစီယာမဝေးရအဲ့ဒီမှာဆရာမတယောက်ကဘရာစီယာဝတ်တယ်နော်အဲ့ဒီဆရာမနာမည်တော့မပြောပါအခုလဲတက်ရှိထင်ရှားမရှိတော့ပါနော်သူကဘရာစီယာဝတ်တော့ဆရာမက1 class ထဲအေးလို့ဘယ်ဆရာမဘရာစီယာဝတ်တယ်လို့လက်ညှိုးမထိုးဘူးလက်ညှိုးမထိုးနဲ့တို့ဆရာမဒီအသက်ကြီးပြီဝတ်ချင်ဝတ်မယ်ဒါဟိုဆရာမအတွက်ကာကွယ်ရမင်းတို့မဝတ်ရဘူးအဲ့ဒီကျောင်းသူတွေအဲ့ဒီကျောင်းသူနာမည်ရကြီးမာစတာရောက်သမီးဒီနာမည်ကိုပြောရင်အားလုံးသိမပြောတော့သူကအမြဲတမ်းဒီတော့လိုင်းကြီးတွေပေါ်တယ်လိုင်းကြီးအမျိုးမျိုးဝင်နိုင်ဒီကျောင်းမှာဒါမှမဟုတ်သူကအမြဲတမ်းအကွက်ကလေးအစင်းလေးဗမာပြည်ကလေးတွေဝတ်နော်သူထဲရဲလို့အဲ့တော့ကျောင်းသူကျောင်းကနားပြောသူဘုံတက်တာတော့မဟုတ်ဘူးဆရာမအဲ့ဒီကျောင်းကဘရာဇီးဝတ်အဲ့တော့သူ့ကိုသတိထားကြည့်လိုက်ကောင်းပြီးစာရေးတဲ့အခါဟုတ်တယ်ဘရာဇီးဒါနဲ့သူ့တယောက်ချင်းပေါ်ပြောတယ်သမီးကိုစီကံလို့ခါတော့မဝဲနဲ့နော်ဆိုတော့သူကဟုတ်ကဲ့ဆရာမလည်းဝဲပါကိုကအဲ့လိုပြောတာကိုကသူ့ကို watch တော့စောင့်ကြည့်နောက်နေ့တကယ်ကိုမဝဲဘူးဘယ်တော့တော်တယ်ဆိုအဲ့ဒီတော့ဆရာမကစီကံခံနေတာနော်အဲ့ဒီမှာဆရာမကစီကံခံနေတယ်ကျောင်းရဲ့ကောင်းကျိုးကိုဆောင်ရွက်ခဲ့တာအဲ့ဒီကျောင်းဆရာကြီးကလည်းသူ့ပြောနေတယ်နောက်ဆုံးဆရာကလည်းကံပဲရောက်တယ်ကံပဲမှာပဲအသက်60ပြည့်ပြင်ဆင်ကြည့်ရအသက်60ပြင်ဆင်ကြည့်ပြီးတော့ကိုယ့်ရဲ့ကိုယ်ပဲပေါင်းပေါင်းနေတောင်းတောင်းနေပြီးတော့အိမ်မှာကိုကခေါ်တာကိုစာတင်နေတဲ့ကလေးတွေကအိမ်သားမိန်းကလေးတွေနေတဲ့ပါလာတင်ပေးတာနောက်ကြတော့တစ်သက်လေးကြည့်ပြီးကိုယ်လည်းမလုပ်တော့ဘူးအခုတော့ဓမ္မတွေပဲခေါ်လို့တရားကိုခေါ်လို့အဲအခုတော့အသက်ကလည်း80နဲ့ပြည့်တော့လာလေးပဲလို့88ဆိုတာ90နော်အဲတော့အဲ့ဒီလိုလုပ်ရင်းဓမ္မလိုပဲအားကိုးပြုပြီးတော့သက်ဆုံးတာဓမ္မလိုပဲအားကိုးပြုပြီးပါတော့မယ်နော်အဲအခုတပည့်ဓမ္မလို့နော်
အခုကြွားလာကြတယ်နော်ဒီဘက်မှာအားလုံးနဲ့နော်ဘာလို့လို့နာဘာတိအမြဲကြတာနာဘာတိကတာဝတ်အစိုးမြဲကြတာတောင်းမှုကိုရှောင်းပြီးတောင်းမှုဆောင်ပြီးဖြူအောင်စိတ်ကိုထားရတာအဲခုခေတ်ကြီးကမကောင်းတာများတက်တည်ဆက်အဲ့ဒီကျမပါကိုကဖျားမကြိုက်တာလို့ထဲနဲ့ငါးတီအမြဲရင်နော်အားလုံးကောင်းတော့ကောင်းကျိုးတွေရပါတယ်ငါးတီအမြဲရင်ဆိုးကျိုးတွေရပါတယ်နော်အဲ့တော့ဒေါသမောဟလောဘညာညာရှိရင်နဲအောင်နဲလေးရှိရင်နဲနဲလေးကကိုရအောင်ဒေါသမြင်ရင်လောဘပြည့်စုံမောဟလိစ္ဆာအဲ့လောဘဒေါသမောဟရှောင်နိုင်အောင်ကြိုးစားကြပါလို့ပြောချင်တာအများကြီးရှိဒါမျိုးဒီလောက်နဲ့မိကုန်းချက်ရတော့အားလုံးကျမ်းပါလို့စုပေးဩဝါဒစကားပြောကြားသွားတဲ့ဆရာမကြီးဒေါက်ခင်ခင်အေးကိုကျေးဇူးထူးတင်ရှိပါတယ်ရှင်။ဆက်လက်ပြီးကျောင်းအုပ်ဆရာကြီးဟောင်းဆရာကြီးဦးကြည်ထွန်းမှစုပေးဩဝါဒစကားပြောကြားပေးမှာဖြစ်ပါတယ်။ဆရာကြီးကိုဖိတ်ခေါ်ပါတယ်ရှင်။ဒါပေမဲ့ကြာကြီးပေါင်းတန်း1990ခုနှစ်ပြင်ဆင်သွားတော့ရှားကြီးရောက်လာတယ်ဒီကျောင်းမှာရှင်းလင်းတော်တာဝန်ထမ်းဆောင်ကြတာဟောအဲ့တာဝန်ထမ်းဆောင်တဲ့နေရာမှာလည်းအားလုံးဟောဒီကံကြပြောင်းအိမ်မကြီးတတ်ပြောင်းဟောထမ်းဆောင်တဲ့နေရာမှာအခုလိုတပည့်တို့ခံရနာနဲ့ဆရာမတွေရောကျောင်းသားကျောင်းသူရောအားလုံးတွေ့နေရတဲ့အတွက်ဂျာကြီးအတေးဒီမှာလည်းအတေးရဲ့အားလုံးပေါ်မှာဂျာကြီးနေနေဒီလိုကိုပေးနေ message တစ်ခုကြည့်ပါဦးဟောအဲ့ဘုရားဂါယာကိုပါတော့အဲ့မဟာဗောဓိကြီးရဲ့ပတ်ဝန်းကျင်ကိုတက်ပြီးတော့ဖူးပြောတဲ့အခါမှာစိတ်ကြောင်းညုံပြီးအောက်ကိုရောက်သွားတယ်အဲ့ဒီစိတ်ကြောင်းညုံပြီးအောက်ရောက်တော့ဆရာတော်တစ်ပါးကမိတ်ဒီနေရာကနေပြီးတော့ရသော်ဘုရားကလူလောကကြီးကိုတတ်လူပြပညာတော်နဲ့ဖြတ်ပြီးတဲ့အခါမှာလူတွေလေးမျိုးလေးသားတွေ့ရတယ်အဲ့လေးမျိုးလေးသားကိုဥပမာပေးပါတယ်ဘာနဲ့တူလဲဆိုတော့ကြာဝမ်းနေပွင့်လို့ရဲ့ကြာဆိုတာရေကန်ရဲ့အောက်ခြေကနုံလေးကနေပွင့်ထွဲရတယ်ပါအဲ့တော့ပထမအမျိုးအစားကနုံလေးကနေပြီးတော့ရုံးမထွက်နိုင်မင်းနဲ့နုံထဲမှာပဲသေဆုံးသွားတယ်ကြာပင်ရှိတယ်ဒုတိယအမျိုးအစားကနုံလေးကတော့ရုံးထွက်တယ်ရေကန်ရဲ့အလေရောက်တော့နုံနေတော့ကျင်းစီမာတယ်ဒါပေမဲ့အပေါ်ရောက်လာရေကန်တွေကဒီအလေပေါ်တော့မှာပဲဒီဆုံးသွားတယ်ဒုတိယအမျိုးအစားတတိယအမျိုးအစားနုံလေးရတယ်လည်းတိုးထွက်လာတယ်ရေထုကိုလည်းဖြတ်လာတယ်ရေမျက်နှာပြင်အပေါ်ကိုတက်လာတယ်တက်လာတော့သူ့မှာနုံဆိုတာလည်းမရှိဘူးရေဆိုတာလည်းမရှိတော့ဘူးဒါပေမဲ့ကြာမနေနဲ့အဲ့ဒီရေကန်ရဲ့ဒီနဲ့တဲ့ပြင်ပေါ်မှာတည်ဆုံးသွားတယ်သဒုဋ္ဌအမျိုးအစားကအောက်ခြေရလည်းတက်လာတယ်ရှုံလုံးလည်းကျင်းတယ်ရေလည်းမဆူတော့ဘူးဒါပေမဲ့ကိုခန္ဓာတောင်းတော့ပြင်းနေ
နေအောင်ကိုတွေ့မှပွင့်နေကြာဘယ်လိုမှကြာလို့လဲမျိုးစားကြည့်တယ်လာပြီးညကြာမှလာရောက်နေပွင့်နေကုမုတ်သရာကြာလဲရှိတယ်အဲ့တော့နေတူဒေသထဲမှာဟောဆရာကြီးမင်းတို့ကိုဖုန်းကွက်ပေးလိုက်တယ်ညရောက်ရင်စဉ်းစားကြည့်ပါကိုဟာဘယ်အမျိုးစားနဲ့မှပါနေလဲဆိုတော့ညကြတော့စဉ်းစားကြည့်ကြပါဆရာကြီးဆန္ဒတော့မင်းတို့အားလုံးဘယ်လိုမှကြားဆိုရင်တော့မြေရောင်ရဲ့အကူကြီးပါသေးတယ်လာပြညမှာပွင့်နေလေဒီနဲ့ပွင့်နေလာရောက်ရဲ့အေးတိုင်းနဲ့ပွင့်နေကုမုတ်တရာကြားရီမျိုးစားတွေချစ်ကြပါစေလို့ဆုတောင်းရင်းနဲ့ဆုပေးရင်းနဲ့ဒီကိုကြုတ်ခဲ့ပါတယ်ခုလိုဆုံးမဩဝါဒစကားပြောကြားပေးတဲ့ဆရာကြီးဦးကြည်ထွန်းကိုကျေးဇူးထူးတင်ရှိပါတယ်ရှင်ဆက်လက်ပြီးလက်ရှိကျောင်းဆရာကြီးဦးအောင်ကိုကိုမှမိတ်ဆက်စကားပြောကြားပေးမှာဖြစ်ပါတယ်ဆရာကြီးကိုဖိတ်ခေါ်ပါတယ်ရှင်ဒီနေ့ကျွန်တော်တို့အတက္ကနဲ့မဟန်းနိုင်ငံကျောင်းရဲ့နဝမအကြိမ်မြောက်အာဆီယံပူဇော်ပွဲကိုကြွရောက်ချင်းမြင့်ပေးကြပါတော့ဆရာကြီးဆရာမကြီးများနေ့ဘရောရန်တယောက်လာကြတဲ့ကျောင်းသားကျောင်းသူဟောင်းများအားလုံးကိုကြီးကျမ်းမာကြီးစိတ်ချမ်းသာခြင်းနဲ့အားလုံးပြည့်စုံကြပါစေဘုရားတော်ဘာဝပြုစတောင်းပြတာပို့ရပါတယ်ကျွန်တော်အနေနဲ့အခုလိုအာဆီယံပူဇော်ပွဲကိုဒီကျောင်းမှာကျင်းပဒီဝင်ဆောင်ရွက်ပြီးခွင့်ရတဲ့အတွက်သူပဲဝန်တာအားရကျင်းအားရနေပါတယ်ကျွန်တော်တို့ဒီနေ့မှာတစ်ခါကျင်းပတဲ့အာဆီယံပူဇော်ပွဲကိုဆရာကြီးကမိတ်ရှိသွားသူပါပဲ5-6 လအတွင်းမှာအာဆီယံပူဇော်ပွဲကျင်းပနိုင်တဲ့အဖွဲ့ပေါ့နော်ဥဆောင်တဲ့ကျင်းပနိုင်ရေးဥဆောင်ဖွဲ့များနဲ့ကျွန်တော်တို့ဟာတတ်နိုင်ဆုံးပူးပေါင်းပြီးတော့အစဉ်ပြေချောမွေ့အောင်ဆောင်ရွက်ပေးခဲ့ပါတယ်။ဌာနဆိုင်ရာပညာရေးဌာနအစဉ်စဉ်ကျင်းပနိုင်ခွင့်ရအောင်လည်းပဲအစဉ်စဉ်ကြိုးစားဆောင်ရွက်ပေးခဲ့ပါတယ်။သို့တော်လည်းပဲဒီနေ့ဌာနကျင်းပတဲ့အခါမှာအားနည်းချက်အားကွက်အစဉ်ပြေတာများရှိမယ်ဆိုလို့ရှိရင်လည်းပဲနားလည်ဖန်လုပ်ပေးကြပါမိကြရခံပါကျွန်တော်တို့ကျောင်းအနေနဲ့ဒီနေ့အထိရန်ကုန်တိုင်းဒေသကြီးမှာပညာရေးလောကမှာအထင်ကြီးနာမည်တစ်လုံးနဲ့ကောင်းတဲ့နဲ့အောင်မြင်ကြော်ကြားနေတာကတော့လက်ရှိငင်းသားဥသွားကြတဲ့ဆရာကြီးကျောင်းကြီးအများကြီးဥဆောင်မှုဒီကတစ်ထောက်ဆရာဆရာမများရဲ့တွင်တင်ဆုံးမစီယုံဥပေါင်းဆောင်ရွက်မှုကျောင်းသားများရဲ့နာခံလိလာတင်ယူကြိုးစားမှုကျောင်းသားဟောင်းများမိဘများရဲ့ပံ့ပိုးမှုနဲ့အထက်ကနေဗဟန်းနိုင်ငံကျောင်းမှာရန်ကုန်တိုင်းမှာကျွန်တော်တို့နာမည်တစ်လုံးနဲ့အောင်နေရောက်ရှိနေပြီဖြစ်ပါတယ်။ဒါကြောင့်မလို့အခုလိုဒီလိုကျေးဇူးရှင်ဆရာကြီးများကိုခဏနာနဲ့ကျင်းပပူဇော်ကြောပဲကျင်းပပြီးတဲ့ကျောင်းသားကျောင်းသူနားအားလုံးကိုသူပဲကျေးဇူးတင်ရှိပါတယ်။ဆရာကြီးဆရာမကြီးများကလည်းပဲအခုလိုနောက်နှစ်ဒီမှာကျန်းကျန်းမာချမ်းချမ်းသာသာနဲ့ကိုကြီးကျမ်းမာခြင်းတချမ်းသာစွာနဲ့ပူဇော်ကြောခံကြွနိုင်ကြဖို့မေတ္တာဆန္ဒပြုပါတယ်။ကျောင်းသားကျောင်းသူဟောင်းများကလည်းပဲဒီတဲ့ပုံမူပြီးတော့လာမယ့်နှစ်ဒီမှာစီတီယုံယုံကျူးကျူးစားစားနဲ့ခါခါနာနာထဲထဲဝါဝါအာဆီယံပူဇော်ပွဲများကိုဆက်လက်ပြီးတော့ကျင်းပနိုင်ကြပါစေ။ဆန္ဒပြုရင်းနဲ့ဒီကုန်းချောက်အောင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခုလိုစကားပြောကြားပေးသွားတဲ့ကျောင်းဆရာကြီးဦးအောင်ကိုကျေးဇူးထူးတင်ရှိပါတယ်ရှင်ဆရာကြီးဆရာမကြီးများကိုကြော့ငွေများနဲ့ကြော့သူဒီကျောင်းမှာတာဝန်ထမ်းဆောင်ခဲ့တဲ့အငိမ့်စားဝန်ထမ်းတစ်ဦးနဲ့လက်ရှိဝန်ထမ်း10ဦးတို့ကိုလည်းဂုဏ်ပြုငွေတစ်ဦးနဲ့3000ကျပ်စီပေးအပ်ပြီးကြောင်းအသိပေးအပ်ပါတယ်ရှင်ဆက်လက်ပြီးအာဆီယံပူဇော်ပွဲရသုံးငွေစင်းရှင်းတန်းကို1988ကျောင်းသူဟောင်းမက်ကင်ခိုင်နေကဖတ်ကြားပေးမှာဖြစ်ပါတယ်ရှင်我妈这鸟，
အာဆီယံပူဇော်ပွဲဓာတ်သုံးဝေစီးရှင်းကိုဖတ်ကြားတင်ပြပေးပါမယ်။16ရက်နေ့ဆက်လာ2012ခုနှစ်မှာ29ရက်12လ2012နေ့အထိစုစုပေါင်းတောက်ခံရရှိငွေ931သိန်း98,993ကျပ်ဖြစ်ပါတယ်။ဆရာဆရာမကြီးများကိုကြော့ခြင်းဆရာဆရာမများအားကန်ဆယ်မဲဖောက်ပေးခြင်းဆရာဆရာမများအားစေကုသစေများစေကုသစေထုတ်ပေးခြင်းတို့အတွက်စုစုပေါင်းကုန်ကျငွေမှာ481သိန်း25,610ကျပ်ဖြစ်ပါတယ်ရှင်။ဆရာဆရာမများကို3သိန်း2သိန်း3သိန်း9,500ဆိုပြီးတော့ category 5ခုခွဲပြီးတော့ပူဇော်ကြောခဲ့ပါတယ်။အားလုံးပုံငွေမှာ360နဲ့9,383ကျပ်ဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ဆက်လက်ပြီးအာရှပူဇော်ပွဲကျင်းပရေးကော်မတီဝင်ကျောင်းသူဟောင်း1996ခုနှစ်မှာမတ်အီချိုစင်ချင်းကိုကျောင်းသားကျောင်းသူဟောင်းများကိုစားကျေးဇူးတင်စကားပြောကြားပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်။ယူသေးလေးစားရပါသောဆရာကြီးဆရာမကြီးများရှင်။ချစ်ခင်လေးစားရပါသောကျောင်းသားကျောင်းသူဟောင်းညီကိုမောင်နှမအားလုံးရဲ့ကိုစားဒီအာဆီယံပူဇော်ပွဲပြမှတ်ရေးအတွက်ဆောင်ရွက်ချက်ထားတဲ့ညီကိုမောင်နှမများကိုသာကျေးဇူးတင်စကားပြောကြားခွင့်ရတဲ့အတွက်ကျေးဇူးထူးတင်ပါကြောင်းဥစွာပြောပြစီရှင်။အခုလိုအာဆီယံပူဇော်ပွဲကြီးကျင်းပရင်စတင်စဉ်းစားမိပြီးလှုပ်ဆော်စီစဉ်နေကြတဲ့ကျောင်းသားကျောင်းသူဟောင်းအကိုအမများကိုလည်းကျေးဇူးတင်ပါတယ်ရှင်။ဒီလိုအခမ်းအနားမျိုးအောင်မြင်စွာကျင်းပနိုင်ဖို့အတွက်ကာယအားညာနာအားဘောဂအားဆိုတဲ့အားသုံးမျိုးပြည့်စုံဖို့လိုအပ်ပါတယ်ရှင်။ဒီပွဲကြီးစတင်နိုင်ဖို့လိုအပ်မဲ့ငွေချေးအလှူငွေများဖြင့်ပံ့ပိုးလှူဒါန်းပေးပါသောအကိုအမအငယ်ချင်းများနှင့်မောင်နှမလေးများကိုလည်းကျေးဇူးတင်ပါတယ်ရှင်။အကြံဉာဏ်တွေငွေချေးအလှူငွေတွေဘလောက်ပဲပြည့်စုံနေပါစေကာယအားဆိုတဲ့လုံအားနဲ့ဆောင်ရွက်ပေးနိုင်မဲ့သူတွေမရှိရင်ဒီကြောပွဲကြီးဟာပြည့်စုံအောင်မြင်လာနိုင်မှာမဟုတ်ပါဘူးရှင်။ဒါကြောင့်ချိန်တိုအတွင်းအခမ်းအနားကြီးထင်မြောက်လာအောင်နေ့စဉ်အချိန်ပေးပြီးဆောင်ရွက်ခဲ့ကြတဲ့မောင်နှမများကိုလည်းကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ရှင်။ဒီခမ်းနားကြီးအောင်မြင်စွာကျင်းပနိုင်ဖို့အတွက်ကျောင်းဝင်းအတွင်းနေရာများပစ္စည်းများကိုသုံးစွဲခြင်းနဲ့လိုလေသေးမရှိအောင်စီစဉ်ပေးသောဆရာကြီးဦးမောင်ကိုကလည်းကျေးဇူးထူးတင်ပါတယ်ရှင်။ကျောင်းဝင်းတွင်အစဉ်အဆက်ကူညီဆောင်ရွက်ပေးခဲ့သောဝန်ထမ်းမိသားစုများကိုလည်းကျေးဇူးတင်ပါတယ်ရှင်။အထူးအားဖြင့်တပည့်များအနေနဲ့အခုလိုကျေးဇူးဆက်ခွင့်ပူဇော်ကြောခွင့်ရရင်တက်ရောက်လာပေးသောဆရာဆရာမများနှင့်တကွတော်ဝဲသို့တက်ရောက်လာသောကျောင်းသားကျောင်းသူများအားလုံးကိုအထူးကျေးဇူးတင်ပါကြောင်းပြောကြားရင်းဒီကုန်းချုပ်အပ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။စီစဉ်ရာနော်မအကြိမ်အာဆီယံပူဇော်ပွဲအထိမ်းအမှတ်ကျောက်စီပကြီးကားကိုလက်ရှိကျောင်းအုပ်ဆရာကြီးဦးအောင်ကိုတို့2011ခုနှစ်ကျောင်းသားဟောင်းကိုနေစောလင်းမှပေးအပ်မှာဖြစ်ပါတယ်။ဆရာကြီးမှလက်ခံပေးပါရန်ဖိတ်ကြားပါတယ်ရှင်။ဆရာဆရာမများကိုကြောတဲ့အစီအစဉ်ကတော့ပြီးဆုံးပါပြီ။ဒါပေမဲ့ဆရာဆရာမများကိုတန်ဆန်းမဲဖောက်ပေးပြီးလက်ဆောင်ပစ္စည်းများပေးရမယ့်အစီအစဉ်ရှိပါသေးတယ်။တန်ဆန်းမဲဖောက်ပေးမယ်။မိငယ်လေးများဖြစ်ကြတဲ့2011ခုနှစ်ကကျောင်းလူဟောင်းလေးများဖြစ်တဲ့အိမ်ကြာပြူတက်လွင်ခင်သက်နန္ဒာစောအိမ်မြတ်မှုတို့ကဖလားကင်ပေးမှာဖြစ်ပါတယ်။တန်ဆန်းမဲများကိုလည်းဖောက်ပေးမှာဖြစ်ပါတယ်။ဆရာဆရာမများနဲ့ကျောင်းသူကျောင်းသားအောင်ဒီကောင်မောင်များခင်ဗျာဒီတက်ရောက်လာကြတဲ့ကြောကန်ဆရာဆရာမကြီးများအားလုံးကိုလက်ဆောင်ဂရဝပစ္စည်းများနဲ့ဂရဝပြမှာဖြစ်ပါတယ်ဒါပေမဲ့စုမဲကြီးဆယ်စုကိုတော့ကျွန်တော်ဒီစင်မြင့်ပေါ်မှာပဲဆရာဆရာမကြီးများရဲ့ရှေ့မှောက်မှာပဲကျွန်တော်တို့မဲဖောက်ပေးဖို့စီစဉ်ရှိပါတယ်ဒါကြောင့်မလို့ပထမဆုံးဒီမဲဖောက်တဲ့အစီအစဉ်မှာလည်းကျွန်တော်အသက်အရွယ်ကြီးတဲ့
ဆရာဆရာမကြီးများကိုဦးစားပေးပြီးတော့ကျွန်တော်တို့မဲဖောက်သွားမှာဖြစ်ပါတယ်ပထမဦးစွာပထမမဲစုပေါင်မဲစုကိုရွေးချယ်ပေးပါရန်မြစ်တာရက်ခံပါတယ်ဟုတ်ကဲ့ခင်ဗျာပထမဆုံးပေါက်တဲ့စုကတော့ကျိုးဖြစ်ပါတယ်ကျိုးပါကျိုးကဒါပေမဲ့နောက်ဆုံးကကျိုးလို့ရေးထားပါတယ်သူရှိမှာဆွဲပါပါတယ်ဆွဲရရှိမှာတော့ရွှေပါပါတယ်ရွှေဆွဲကျိုးဖြစ်ပါတယ်ခင်ဗျာအဲ့ရွှေဆွဲကျိုးကိုကန်ထူးစွာမေးရရှိမယ်ဒါဆိုပါရင်ဟုတ်ကဲ့ခင်ဗျာရွှေဆွဲကျိုးရရှိတဲ့လူကတော့ဝန်သားအားရရှိမှာပါဒါပေမဲ့သူကိုယ်တိုင်တော့သုံးချင်မှသုံးမယ်ခင်ဗျာသူရဲ့မျက်နှာဘီးပြန်သွားရဲ့ဆရာကအင်မတန်မျက်နှာပန်းလှမှာဖြစ်ပါတယ်ရွှေဆွဲကျိုးလေးတဝင်းဝင်းနဲ့အိမ်ပြန်သွားမယ်ဆရာဦးမြင့်ဆွေဖြစ်ပါတယ်ခင်ဗျာနောက်ဆွေးနွေးတဲ့သူကိုမဲပေါက်ပေးပါအောင်ဗျာဆွေးနွေးဟုတ်ကဲ့ခင်ဗျာဒီစုကလည်းထူးခြားပါတယ်ခင်ဗျာဒီစုကိုပေးရထားတဲ့ပုဂ္ဂိုလ်ကတော့ကျွန်တော်တို့အေးချမ်းအောင်ကြီးဟုတ်ကဲ့ကျောင်းကဆရာတော်ကနေပြီးတော့မနေ့ကပဲဥပ္ပဖရာပုံတော်နဲ့ဝေချက်တသိန်းကိုရှုမဲဖိတ်ထည့်ဝင်သွားတဲ့အတွက်ဒီဥပ္ပဖရာပုံတော်နဲ့ဝေချက်တသိန်းကိုဒီကနေ့ထူးခြားစွာလက်ခံရရှိမဲ့ဆရာကြီးများဆရာမကြီးများကတော့ A034 ဒေါ်ဆန်းဆန်းဖြစ်ပါတယ်ခင်ဗျာပုံတော်ကြီးဟုတ်ကဲ့ပုံတော်မြင်နေအောင်ခင်ဗျာဟုတ်ကဲ့ခင်ဗျာဆက်လက်ပြီးတော့နောက်တစ်တတိယဆွေးနွေးကိုရွေးချယ်ပေးဖို့အတွက်1980နဲ့15ခုနှစ်ကျောင်းသူဟောင်းမတ်စင်သီအောင်ကနေပြီးတော့ပေါင်မဲကိုရွေးချယ်ပေးပါရန်မြစ်တာရက်ခံပါတယ်ဟုတ်ကဲ့ခင်ဗျာတတိယစုကလည်းရွှေဆွဲကျိုးပဲဖြစ်ပါတယ်ဒါကြောင့်ရွှေဆွဲကျိုးကိုရရှိနိုင်မဲ့ကန်ကျူးသူဆရာဆရာမကိုမတေခိုင်လေးကနေပြီးတော့မင်းနိုင်ပေးပါရန်မြစ်တာရက်ကမှာခင်ဗျာဟယ်လိုโอเคဆရာမတော်အေးတိန်ကနေပြီးတော့ရွှေစဲကျိုးရရှိပါတယ်ခင်ဗျာဆရာမဒီလိုတန်ဆမ်းပဲရွေးချယ်ရမှာရွှေစဲကျိုးကိုနှစ်ကြိမ်တိုင်းရရှိထားပြီဖြစ်ပါတယ်ခင်ဗျာโอเคခင်ဗျာမဲကိုစုမဲကိုကိုတရားထွန်းမှရွေးချယ်ပေးပါရမြစ်တာရက်ခံပါတယ်โอเคခင်ဗျာဒီစုကိုပေါက်မဲ့ဆရာဆရာမတော့တော်လေးကိုစားပြီးတော့တည်သွားမှာပါခင်ဗျာအဝတ်လျှော်ဆဲဖြစ်ပါတယ်မဲပေါက်မဲ့ကန်ထူးမဲ့ဆရာဆရာမဦးဒီအောင်ချောင်းကနေရွေးချယ်ပေးပါခင်ဗျာ
ကဲ့ဗျာအဝတ်လျှော်စိတ်ကိုကန်တူးစွာမေးရရှိရဲ့ဆရာမကတော့ A015 ဒေါ်မီမီထားဖြစ်ပါတယ်ခင်ဗျာဘာသာလဲတော်ကောင်းပါရဲ့ခင်ဗျာရေခင်းပြတာရေတယောက်တည်းမှလာခင်ဗျာဟုတ်ကဲ့ပါတော်တော်အားရှိပါတယ်ခင်ဗျာသမီးတို့နောက်ဆုံးလိုက်ကျဲဒီလိုကြားလာဒီပေးပါဦးဒီလိုရိုက်ကြလား နောက်ထပ်ကန်ဆယ်မဲ့ခုကိုဆရာမြင့်ကနေမဲနိုင်ပြီးမှဖြစ်ပါတယ်1991ကျောင်းသားဟောင်း90မြင့်ကနေတော့ sorry ပေါင်မဲနံပါတ် TV ဖြစ်ပါတယ် television မှာဒီမှာပုံနဲ့နော်ဆရာမပေါ့ မဲပေါက်သွားတဲ့ဆရာမကတော့ A013 ဆရာမဒေါခင်တန်းကျွယ်ဖြစ်ပါတယ်ဆရာမဒေါခင်တန်းကျွယ် TV ပေါက်ပါတယ် television မှာအဲဒါနဲ့တော့မင်းနိုင်ပါမယ်ကိုဟန်တော်လေးကြွပါကိုဟန်တော်လေးအောင်တော့ကိုဆက်တဲ့ကျောင်းသားမဲပေါက်တဲ့ပစ္စည်းကတော့ air cooler ဖြစ်ပါတယ် air cooler ဖြစ်ပါတယ်မဲပေါက်သွားတဲ့ဆရာမကတော့ A014 ဆရာမဒေါ်ခင်ခင်တန်းဖြစ်ပါတယ် အခါလေးပါကျဲကျွန်တော်ဒီကိုပြပေးပါဦးခဏလေးပါနော် နောက်ထပ်မဲတစ်မဲနိုင်ပါမယ်ကန်ဆန်းမဲနိုင်လေးကိုကျမတို့အကိုကြီးပုံမြောင်လေးကိုဖိတ်ခေါ်ပါတယ်ရေခဲတက်တာပါရေခဲတက်တာပါရေခဲတက်တာပါရေခဲတက်တာမဲပေါက်သွားတဲ့ဆရာမကြီးကတော့ဆရာမကြီးဒေါ်ကျင်လှိုင်ဖြစ်ပါတယ်ဆရာမကြီးဒေါ်ကျင်လှိုင်ဖြစ်ပါတယ်ဆရာမကြီးကအရက်ကန်ထူးတာပဲအများနဲ့နှစ်တိုင်းကန်ထူးပါတယ်ကိုကြီးကိုကြည်ဝင်းကြွပါအဝိရှော်ဆက်ပါနောက်ထပ်စုကလည်းအဝိရှော်ဆက်ပါစိန်တော့တွေ့နေပြီဒေါ်စိန် A005 ဒေါ်စိန် A005 ပါ A005 ပါ A005 မြန်မာစာသင်တဲ့ကျမတို့ဝီချဲနဲ့ဆရာမကြီးဒေါ်စိန်ဖြစ်ပါတယ်ဦးမောင်ကြီးကြွပါဦးမောင်ကြီးနိုင်ပေးပါဦး TV ပါ TV မဲပေါက်သွားတာတော့ဆရာမဒေါ်ခင်တန်းထွေးဖြစ်ပါတယ်ဆရာမဒေါ်ခင်တန်းထွေးဖြစ်ပါတယ် TV မဲပေါက်သွားပါတယ်နောက်ဆုံးကန်စားမဲတစ်မဲကြံပါသေးတယ်စုကြီးတဲ့နောက်ဆုံးကန်စားမဲကိုမဲနိုင်ပေးမဲ့လူကတော့ကျမတို့အကိုကြီး86 87ကိုစစ်တိုင်းအောင်ကြွားပါရှင်ကိုစစ်တိုင်းအောင်ကြွားပါကိုစစ်တိုင်းအောင် RD ဘွဲပြေးလာတာပါ
ရေခဲတက်တာပါရေခဲတက်တာပါမဲပေါက်သွားတဲ့ဆရာမကတော့ A038 ဒေါ်တင့်တင့်သိန်းဖြစ်ပါတယ်ဒေါ်တင့်တင့်သိန်းဖြစ်ပါတယ် A038 ဒေါ်တင့်တင့်သိန်းဖြစ်ပါတယ်ကြာလင်ချိန်တွင်းမှာဆရာကြီးဆရာမကြီးများစင်မြင့်ဘဝကနေတော့ပြန်လည်ထွက်ခွာမှာဖြစ်ပါတယ်။ရင်းဆုံးစင်မြင့်ရဲ့ညာဘက်အခြမ်းအပေါက်ကနေပြီးတော့ပေကားနေအမီရောင်ရင်တို့စိတ်ပါတဲ့ဆရာဆရာမများနဲ့အဝါရောင်ရင်တို့စိတ်ပါတဲ့ဆရာဆရာမများဆင်းပေးပါရှင်။
Thank you.